ကဲအားလုံးပဲမင်္ဂလာပါလမ်းတို့ပေါ် food blog ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်နဲ့မမလာလို့နဲ့ OMG ရခိုင်ရိုးရာစားတောက်ဆိုင်မှာဒါကငကင်ကျိုင်းကပလူးလို့လည်းခေါ်တယ်ငကင်ကျိုင်းအိုကတ်ဒါကပွဲသေးဒါကကြတော့တပြူသီးရခိုင်ချက်ဒါပွဲချင်းရှိသေးတယ်ဟုတ်ဒါနှစ်ယောက်တည်းဆိုတဲ့ခါကျပွဲသေးပဲမှာလိုက်တာဟုတ်ကဲ့ကဲအဲ့ဒါတွေဖောက်လိုက်တော့အဲ့လေထိုးကြည့်မယ် No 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 သူကအဲ့ရ feeling လေးရှိရ like that Okay Okay ပြောချင်တာပေါ့နော်ဒီနှစ်ယောက်သွားပြီးတော့စားတဲ့အချိန်ကြားလို့ရှိရင်ယောက်ျားလေးကနေပြီးတော့ပေါ့နော်ပေါ့နော်ဒီလိုမျိုးခက်ခဲတဲ့အရာတွေဆိုလို့ရှိရင်ရေပလင်းဖောက်ပေးရရေဘူးဖောက်ပေးရတော့အဲ့ဒါအမျိုးကြီးလှုပ်ပေးလို့ရှိရင်ပို့ပြီးတော့အဆင်ပြေမိန်းကလေးကကြတော့လက်သေးအလှလှုပ်ထားတဲ့ခါကျတော့ဖောက်လို့မရအောင်လေလက်ချီသွားမှာစင်လို့နော်တွင်းစားတော့နော်စားမယ်ကြစုံမဲရှင်ပြီးမှထက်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 အောင်လားနည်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 းထက်ဟုတ်ကဲ့ဟုတ်ကြပါလားအဲ့တော့ကိုယ်ကိုသမင်းထည့်ပေးရဆိုလို့ရှိရင်ကိုကနေပြီးသူ့ကိုဟင်းပြန်ထည့်ပေးပေါ့နော်ဟင်းထည့်ပေးရအချိန်မှာလဲဆွတ်ဆက်ပြီးထည့်ပေးလို့မရဘူးသူကဗိုက်သားမစားတာတော့အဲ့လိုပြောရှိသေးရအောင်အဲ့တော့သူကြိုက်တတ်တဲ့အပိုင်းလေးကိုလေးမိဒါလေးစားမလားလို့အရင်မေးရမှာပေါ့နော်ဒီဗိုက်သားစားလားအဲ့မပြောတတ်ဘူးစားကြည့်မလားစားကြည့်လူရင်းရတော့ဗိုက်သားအကောင်းဆုံးလို့ပြောကြတာပဲပေါ့နော်အနှစ်လေးရောက်ရင်ကိုရောပြန်ထည့်ပေးရပါတယ်ကိုကကိုထည့်ပါမယ်ဟုတ်ကဲ့ဒါငါဘာလို့ယောက်ျားလေးကြိုင်ဟင်းထည့်ပြီးရခါကြိုင်ဘုံဆိုပြုတ်ကြမှာသိကြတယ်လေအဲ့ခါကျကိုကကိုထည့်လိုက်တာပုံစံကြီးရတဲ့ WD ရောစမ်းမယ်စားကြည့်မယ် WD ကသူကအပိန်လျှော့တဲ့လူတွေအတွက်အရန်ကောင်းတယ်ကျေးဇူးပါဗျာဟုတ်ကဲ့ Okay bon appétit စားပြီအရင်ကောင်းနေတဲ့ WD တပြူတီးလားဟုတ်အဆင်ပြေရဲ့ရှင်ဟုတ်အရင်ကိုပြေဆုံးပါဟိုကလေဂျပန်ကပြည်တော်လေးနော်ဂျပန်ကပြည်တော်လေးဟုတ်ကဲ့ဟုတ်ကဲ့ရှင်ဟုတ်ကဲ့ရှင်ဟုတ်ကဲ့ရှင်ကျေးဇူးပါတပြူတီးနော်တပြူတီးလားတပြူဘူးဘီယောသူကဖန်နဲ့ရတာလေးရှိလားဖန်လေးအပီရောပြီးရောမှချိုသွားတာတိလားဟန်တဲ့ဟာလေးရဲ့ချင်းတဲ့ဟာလေးရဲ့ပြီးရောမှချိုသွားတာဟုတ်တယ်ဒါ first time ဆောက်ခုတာဆောက်ကောင်းတယ်ဗျာဟုတ်တယ်ရခိုင်တပြုတ်ကြီးကွာအများကြီးရှိမှာပေါ့နော်သူကပြီးရောတပွဲမှ9000ပဲဆိုတဲ့အခါကျတော့လာပြီးစားကြည့်ရဲ့ဆန်းကြည့်တဲ့နေပေါ်တော့စားကြည့်တဲ့နေပြီးတော့အပိန်လျှောက်ရတဲ့လူတွေအတွက်အရန်ကောင်းတယ်။ငါတော့ဆိုတာဈေးမကြည့်ဘူးလေ။ဘုပ္ပကိုချက်စားအဆင်ပြေမှာမဟုတ်ဘူး။ဒီမှာကျတော့အရသာလေးအရန်ကောင်။ကာကရစ်။တောင်းအောင်။ကဘလူး။ကဘလူး။အကင်ကြိုင်းလို့လဲအများကြီးပဲနော်ကျွန်တော်တို့မစားဘူးတာဒီမှာလာလို့တရားပါလဲရန်ကောင်းတယ်လာလို့တရားငပုံနာငပြေမကကလေးငါတလောက်ဒါငကင်ကြိုင်းလာလို့ကြတော့ထမင်းစားရချိန်ကြလို့ရှိရင်ရေနွေးအဖြူတောက်ပြီးတော့မှစားလေးရှိရဲ့အေးတွေပိုင်းတောက်လည်းမရှိဘူးပြီးတော့ရိုးရိုးရေတောက်လို့ရှိရင်လာပိုင်းလာတယ်မနေ့ကဖုန်းပြောက်သွားတော့အရင်စိတ်ညင်နေရအဲ့ဒါနဲ့ OMG ကိုဒီနေ့လာပြအောင်လာလိုက်တာ OMG ကိုလာရင်အကုန်လုံးစိတ်ညစ်တာကြီးပျောက်သွားသူအကြိုက်ဆုံးဆိုင်ထဲမှာပါတယ်အဲ့ဒါနဲ့ဒီ OMG သွားမယ် OMG သွားမယ်ကခိုင်စားစားမယ်ဒါလည်းပြောနေရဆိုတော့သူစိတ်ချမ်းသာဖို့ရည်ကြည့်ဟုတ်ကဲ့တော့
ပြီးပါရင်လေတခုကလေချင်းချင်းမှုတခုပေါ့နော်ဒါသန်းတို့ပေါ့နော်စားရတောက်တယ်ပြီးပါလို့ရှိရင်သူ့ဘက်ကိုဇွန်းလေးကိုလေဒီဇွန်းလက်ကင်လေးကိုထားပေးရတယ်ရှင်သူစားပါဆိုရအတိတ်ပဲပေါ့နော်ဇွန်းလက်ကင်တခြားဘက်ကိုမထားအောင်ရှင်နောက်တကယ်လို့လှဲ့တဲ့စုံလေလေစုံလေစပွဲတွေဆိုလို့ရှိရင်လေဇွန်းလက်ကင်ကိုဘေးလေးကိုထားပေးရရှင်ကိုယ့်ဘက်ကိုအရှိလိုက်မထားအောင်ပါဆိုလှဲ့တဲ့အချိန်မှာဖန်ခွက်တင်နေတိုက်တော့မှာဆိုတော့ဟုတ်ပညာရရနော်အမအိမ်နဲ့တွေ့ရတာပြောရှိသေးရစုံလေစပွဲလေးမှာလေကိုကကိုလှဲ့တော့မယ်ဆိုလို့ရှိရင်ဘေးသူများနေပြီးတော့ပေါ့နော်နှိုက်နေလားဆိုတာကြည့်ရသေးရသူများနှိုက်နေတယ်နေမှာကိုကစုံလေစပွဲကိုလှဲ့လိုက်ဒုက္ခရောက်တယ်ဟုတ်တယ်ဟုတ်တယ်အကိုတို့တငယ်ချင်းတွေသွားဆိုင်အမြဲဖြစ်တယ်တပြည့်တည်ရင်ကောင်းနော်ဒါဆောင်မှာဆောင်မှာပေါ့ငင်းကြိုက်တယ်ငါ့ကိုဘာလို့လမ်းကရွေးပြီးတော့စားလဲဆိုတော့ငါကစိတ်ဖြစ်မှုတွေ short စီတယ်ပြီးရဲ့အခါကျတော့မှတ်ညံကောင်းစီတယ်ဒါကြောင့်မလို့ငါ့ကိုစားတာပါဖြစ်နိုင်လို့ရှိရင်တော့နှစ်ရက်ရှားတစ်ခါလောက်ငါ့ကိုစားပြီးအញ្ញမ်းကောင်းပါတယ်ကိုစိတ်မရှိတော့လက်နဲ့ပြောင်းစားတော့မယ်ကျွန်တော်စားအဲ့ဒါတကယ်လို့ပေါ့နော်အရိုးမစက်ထမပါဝါလို့ထုတ်ချင်တဲ့ဆိုရင်ပြည့်ခါကြတီရှူးလေးရဲ့မှာထည့်ထားပေးပါနော်တီရှူးကိုလမ်းမြွေရင်ခဏတီရှူးရှိရမလားတီရှူးကိုခောက်လိုက်ခောက်ပြီးွားလို့ရှိရင်အရိုးကိုဒီထဲထည့်ပြီးတော့ဒါမျိုးလေးအုပ်ပေးပါလို့နော်သူများလည်းမမြင်အောင်ပြီးတော့ဒီလိုလေးအုပ်ပြီးတော့ထားထားပေးလိုက်အရိုးတွေမှန်သမျှအောင်ဒီကြားထဲကိုထည့်ထည့်ပြီးတော့အုပ်ထားပါနော်ဟုတ်ကဲ့โอเคนะคือโหลမျိုးလည်းပြန်တင်ပေးပါဦးအယိုးထဲမဟုတ်ယူဆွဆွလုတ်တယ်လေအိုက်တွေ့ရဒီလိုမျိုးလေးလေအခုဒါတက်လိုက်တော့ဒါတက်လိုက်တော့မရတော့လဲလို့ဖရက်ရှိသေးရဟင်းကိုပေါ့နော်ဟင်းထဲကိုပေါ့နော်ဇွန်းတက်တက်ထည့်ပေးပါလို့ကိုထမင်းစားတဲ့ဇွန်းနဲ့ပေါ့နော်ဟင်းထဲကိုမနှိုက်စေခြင်းတကယ်လို့မဖြစ်မနေနှိုက်ရမယ်ဆိုလို့ရှိရင်လည်းခရင်လေးနဲ့နှိုက်စေခြင်းလေအဲ့တချို့ကျဇွန်းညို့လေအဲ့လိုလေးလုတ်ပြမနိုင်လိုက်တော့လေအဆင်မပြေဘူးလေအဲ့ခါကျဖြစ်နိုင်ခင်းကြီးလေးနဲ့နှိုက်ပါအကောင်းဆုံးကတော့ဇွန်းတတ်တတ်ထားတာကောင်းတယ်နော်အမှန်တော့လေကို့မှာတတ်တတ်မိမိရရှိလို့ရှိရင်လေတတ်တတ်မိမိရရှိလို့ရှိရင်ရောက်ကမတွေတော့ပြစ်ထည့်ခဲ့ပြီးတော့လေတပတ်ကိုတစ်ခါလောက်ပေါ့နော်နှစ်ယောက်အပြင်မှာအဲ့လိုမျိုးလေးခင်းပွဲတက်သေးလေးမှာပြီးတော့စားတာအဆင်ပြေရရှင်ဒါဒိတ်ထွက်တဲ့သဘောပေါ့နော်ခလေးတွေကိုအဲ့ကြောက်ကမာရီအတော်ရေရှိမှာခဏထားရဲဒါမို့နန်နီနဲ့ခဏထားရဲပြီးရဲ့အခါကျတော့ပင်ပွဲလေးနှစ်ပွဲလောက်နဲ့စာအရင်ဆင်ပြေနော်ဟုတ်ကဲ့အာလာပြီငါမှတ်လို့အကြိုက်ဆုံးလာပြီဟုတ်ရခိုင်ရိုးရာရခိုင်ငပီအောင်တို့စီရာတဲ့ရှင်ဒီမှာပါရခိုင်ငပီအောင်တို့စီရာပါမောလာဦးနေလဲပါတယ်နောက်ပြီးတော့ဒါပါလဲကော်ဖီတုပ်ကော်ဖီတုပ်လဲပါတယ်ဒါမျိုးဇွန်းလေးနဲ့လုံးလိုက်မယ်เนาะညံ့အဲလက်နဲ့ပဲညှိလိုက်မယ်เนาะညံ့ဒီမှာချင်းကိုညှိဖို့ရပါပါတယ်เนาะညှိပြီးပြီးနေမယ်เนาะမိတို့ဇာပေးထားကြည့်မလားကြိုက်ကြယူအန်ရဒီယာကြိုက်တယ်ကျုံမတေးတီယာတနေ့ကို2,000-3,000စားပေးရတယ်အဲ့ဒါအရန်ချမ်းပါတယ်တန်ဆေးလုံပေးပေါ့နော်အများကြီးလည်းမစားနဲ့ပေါ့နော်ဒါ तू ကယူနစ်ဖြောပေးတာပူနေရဲ့ငွေတော့ဖြောပူတီပူတီပူတီ BC ကောတက်ငပိတောင်းနဲ့စားရတာပေါ့နော်သူကပုံမှန်ငပိရေနဲ့သူကစားရလေတော့ဟုတ်တမျိုးလေးပဲဘယ်လိုပြောရမလဲဆက်တယ်ခမင်းနေနေပြီပါဒီငပိတောင်းအရင်ဆောက်ရတယ်
Hello, Pa. Oh, okay. ช่วยหน่อย. How are you? สนิทกันเนี่ย. ตากูช่วยยังกล้องหน่อยไหม. ดามิดาเลยสองปีอ่ะเนาะ. ที่มาลาซ่าอีกเนาะช่วยเว็บมิดาเลยสองปีอ่ะเนาะ. ใช่แต่เราเสร็จ. Okay, ที่เว็บ. Oh, thank you. เจสุจะไป. เจสุบ้า. เลี้ยงมีดีเขาบอกเลี้ยงมีดีสอเลี้ยงมีดีเทียดีแปดดีไปแล้วนั่นว่าเราจงด้วยลีรีปอนเนาะดาวหมกจะตามมีมีเดียวเอ็งมาท้าแกอีกเปียวลูเปียวลูเปียวลาเรนลูเรนจอยลาเรนเราเพ่ขอเจนเนชิมาลูเลยสวัสดีที่น้องยิ่งตายาบูตัวการจะแป๊บจะขาดก็กูไปเชียงรีรีชีเดนเนี่ยเขาแต่งละโอเคนั่นว่าเราจะตามมีชีวะมาทุกเอาเราจะนั่งลูเปียวซะ นั่นว่าแหละเปียวซอติ้งมาตีอยู่ก่อนเนาะโอเคเปียวเลยซาเร่เฉยมาเลยสเปนเลยนี่เลยเอลูเชนี่เอลูอีดเวลี่จะสามีเจไลดาพีพีสเปนเลยอุซิไลดาพีพีซีบีซีเฉยมาเลยเนาะเปดีละโอเคดีเลยซาดาดาละเต็มซาดาดา ไปเล่าเนี่ยแต่ไม่ได้ที่ผ่านมาเนี่ยเดี๋ยวเถอะอีวายอ่ะอ่ะโซลูชันนั่นแหละโซนในคลีนเนี่ยโอซาบิเอเฉยมาดิลูมิวเลสินดูเลวยาเบ็ดดีมาสังสรรค์ในทาบีบ้านเนาะอ่ะโซลูชันตัวประกันตั้งยาร์อาเซียนเลยเนี่ยโอเคมันน่าดิลูยี่ระทายยาเซียมลงเนาะอุปมาเปียบอกซาบิตัวบิโซลูชันดิลีมาทาบีบ้านลูกเปียบอกเช่น ช่วยซาเร่เฉยมากตอนนู้นว่าแม่แม่คลีเวนนี่วะงงวิวดิลูมิวอีแล้วมาเต่ากูแม่แม่คลีมาเด็กแก่ลูกดิลูลีกายมีอะไรขาดจ้ารอซาลูยาร์เอ๊ะแต่แม่มาหกวันนี้วิวเจ้ามาจ้างเทงไหนเนี่ยโซลูชันนะแม่แม่คลีบ่เนาะก้องวะไล่ลูกเนี่ยก้อง เออเราไม่เลยซาเลยที่เราไม่งงเยอะเราไม่ซาดีจังอันนี้พูดเสียงเนี่ยมันมันนี่เนี่ยเอาแบบว่าเนาะกันใช่ทำไมจะขาดเลยตอนนี้อาจจะเป็นแม่หน้าเรื่องเฉยสิ่งนี้กูเนี่ยมันก็จะเฉยจ้าลุ่มเฉยบางทีเลยเฉยเลยส์อาซาเต้าเดียบไปดิวให้เจสินเนี่ยเปลี่ยนใจเลยเฉยมาแล้วไปจูซาจูซา สิ่งนี้กูเนี่ยมันก็คืออารมณ์เฉลี่ยเฉยเหรอแต่ดีแล้วก็เอามาไปทาเนาะอารมณ์เฉลี่ยเอาที่ไหนเนาะที่แบบแล้วก็เอามาทาทาลุยอะไรที่แบบแกเอาไก่ไก่มาไก่มุสโซลุชิแล้วก็เลี้ยเอากูทาทาไปบ้านเนาะเด็กเด็กเด็กแกรู้บ้านเนาะว่าสเปนเลยที่เราไม่พิเศษเนี่ยส่วนสเปนเราทำยูริกายเนี่ยขาดจ้าหรอ ตอนนี้เราดูซาลุยายตอนนี้อุ้มจิ๋วลายยังเปล่าอะโทรไม่จุยเลยรุ่งนับว่างงมีอย่างสาวเนาะมันแม่ลิซามันอ่ะที่ก็ตัวซาภาษาเท่ๆเนี่ยขามาดีไง ก็ซาเลยประทานเลยซาสาวไปจีบอีโรมาซาเลยพอเนาะอุ้มมาตรงนี้มันง่ายอ่ะตรงนี้ไปซาเอ็มยี่สิบเนี่ยจีอ่ะซาบีโรมาโอเคเดี๋ยวว่าอืมเราเห็นเราซาเอลโลมบันเนี่ยอืมอืมอืมน้องมันร้องไรเอาเด้ โอเคบ้าด้าสโลชีนั่นนู่นเลยบ่เนาะโอเอ็มจีมาลาวิโอซายน์ตามยูเนียนี่เดี๋ยวมาส่งยังส่งยังนี่เนี่ยวิ่งตัวเราพี่ป้าเร่ลูกนั่นนู่นเลยเปลี่ยนมีเอกขาจารย์ดูอัตตาลีเนี่ยวิปปี้บ่โอ้จะเปลี่ยนชิมาเลยตาช่วยซาร์ไม่รู้จะช่วยจะเปลี่ยนเลย